သာသနာတော်နှစ်2549ခုနှစ်ကောဇာတက္ကရာ1368ခုနှစ်ဘုဒ္ဓဝတ္တန္တမိုးဥတုမိုးတွင်းကာလခဏိသတင်းကျွတ်လာဇန်5ရက်နေ့2005ခုနှစ်ဆယ်လပိုင်းအောက်တိုဘာလခဏိဗနရက်နာ9ရက်နေ့9/5ဖြစ်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောက်ဝနချောင်းကြီးရွာဓမ္မဒုဒ္ဒဇေရဝန်တော်ရဆေကနာသာမအကြောင်းတက်ကြီးအတွင်းဆင်းရင်ကျင်းပါတဲ့ကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုဒ္ဒဆရာတော်ဘုရားကြီးရဲ့အဆုံးအမကိုခံယူပြီးတော့တရားလိုလန့်တဲ့သူတော်ကောင်းတွေလာရောက်ပြီးတော့တရားအားထုတ်တဲ့ပွဲနှညာအိယာမှာခနေ့တောက်ကြနေပါထက်တွင်တော့3ရက်နေရမှာနှညာအိ3ရက်တရားစခန်းပေါ့အချင်းတူတူနဲ့တရားရဖို့တော့ဒီလိုရလို့ဟုတ်ပါဘူးတရားနားလည်ဖို့လက်တဖြစ်အတွင်းလည်းသာသနာမှာတရားရတော်တဲ့သူတွေရှိတော့ကိုကြိုးစားရင်တော့ကိုရမှာပေါ့ဘုရားကဟောတဲ့ဘက်ကတော့ဟေးအမခံပြီးတော့ဒီ3ရက်ထဲနဲ့ဟေးမဉဏ်ဖုန်ညာရမယ်လို့အဲ့လိုတော့မပြောပါဘူးကိုပါရမီနဲ့ကိုကြိုးစားလို့ကိုရခြင်းလည်းရမယ်မရခြင်းလည်းမရဘူးပဲအဲဒီတရားစခန်းအတွင်းမှာအခုတရားလမ်းပြီးတော့အားထုတ်ကြတဲ့သူတော်ကောင်းတွေကဟိုအားထုတ်ထားတဲ့ရင့်နေလည်းပါဘာမထောက်ရသေးတဲ့အသက်ချက်ချွတ်တွေလည်းပါယောဂီအဟောင်းတွေရောယောဂီအသက်တွေရောယောဂီကိုမဖြစ်ဘူးသေးတဲ့သူတွေပါပါလောကနေ့စပြီးပထမဆုံးဥဆုံးနေ့အနေနဲ့တရားအထုတ်ပုံအထုတ်နီးဟောပြီတရားအထုတ်ပုံအထုတ်နီးဟောပြီဆိုတော့တရားဘာလို့ဖို့အထုတ်တာလဲဘလို့အထုတ်မှာလဲဒါလေးပြောချင်တာတရားဗန်လို့ဖို့အားထုတ်မှလေဆိုတော့ဒီမှာဝိပဿနာအဓိကအားထုတ်အဲဒီဝိပဿနာဉာဏ်ကိုအထောက်အကူပြုအောင်လို့ကျန်တဲ့သမထကမ္မထာနေတော့လဲပါမှာပဲအဲဝိပဿနာအလုံးအားထုတ်တဲ့ဟာဝိပဿနာကိုအဓိကအားထုတ်တယ်ဆိုတော့ဝိပဿနာကိုအဓိကအားထုတ်ပြီးမှမဉဏ်ဖူဉဏ်နိဗ္ဗာန်ရဖို့အရိယမဉဏ်ရမှအရိယဖူဉဏ်ရမှနိဗ္ဗာန်ကိုအာယုံပြုဖို့အများပြောနဲ့ပြောရင်တော့တရားဗန်လို့ဖို့အားထုတ်တာလို့ဆိုနိဗ္ဗာန်ရောက်ဖို့အားလို့ဖို့နိဗ္ဗာန်ရောက်ဖို့တရားအထုတ်တဲ့ပုဂ္ဂိုလ်ကိုဟောပြတဲ့ပုဂ္ဂိုလ်ကလည်းနိဗ္ဗာန်ရောက်အောင်ဟောပြီးမှရနိဗ္ဗာန်ရောက်မဲ့နည်းတွေဟောပြီးမှရမှာတရားအထုတ်တဲ့ပုဂ္ဂိုလ်ကလည်းနိဗ္ဗာန်ရောက်ခြင်းစိတ်မွေးရမှာဟုတ်လားခုတရားအထုတ်တဲ့သူတွေဘယ်ရောက်ဖို့နိဗ္ဗာန်ရောက်ဖို့ဒါနဲ့ပထမဦးဆုံးဘလို့အထုတ်ရမှာလဲနိဗ္ဗာန်ရောက်ခြင်းစိတ်ကလေးမွေးရဟုတ်လားနိဗ္ဗာန်ရောက်ခြင်းစိတ်ကလေးမွေးရမှာဟိုခုတိခက်သလားခုပြောတာခက်သလားနိဗ္ဗာန်ရောက်ချင်စိတ်မွေးလို့ရမလားခုဒီတရားစကားမှာကိုကျမ်းမရေကိုအခြေအနေနဲ့မနေ့၄နာရီထားနေကြထ၅နာရီထားနေကြထ၆နာရီထားနေကြထ9နာရီထားနေကြထ10နာရီထားနေကြထဘာမှဖြစ်ဘူးထကိုထားနေကြထကိုထားနေကြမဟုတ်ဘဲနဲ့မနေ့3နာရီကျော်4နာရီထက်အာအိမ်ငိုက်ငုတ်တုတ်ကြီးထိုင်ငိုက်ဟောအဲ့လိုတော့အဖြစ်မခံနိုင်မနေ့ဘယ်ချိန်ထားရမလဲဟာကိုထားနေကြကိုထားခြင်းတဲ့အချိန်ထားဟုတ်လားလူတူဦးတယောက်ကိုတွားပြီးတော့ထိန်းနာကြိုက်လားမထိန်းနာကြိုက်လားဟမ်ကဲပြောရှင်းရှင်းပြောထိန်းနာကြိုက်လားမထိန်းနာကြိုက်လားမထိန်းနာကြိုက်တယ်ဘာသူတို့ကသာသမီတွေကြတော့ဒါမျိုးထိန်းနာမဟုတ်ဘူးကအနိုင်ကျင့်တာပေါ့ဘသူမှမထိန်းဘူးကိုကြိုက်တဲ့အချိန်ကိုအိပ်ရထားတခုပဲတောင်းမှန်တယ်ကျွေးတဲ့အချိန်ကြတော့အများစုစားကြမှာမလို့တူတူစားကြမှာအာတပည့်တော်တို့အဲ့ချင်တို့ပါဗျာတပည့်တော်ကမနေ့9နာရီမှထားမယ်အာယုံဆုံးမစားဘူးဆိုလည်းရတယ်အဲ့ဟုတ်လို့ကောကိုအဲ့ချင်တို့အဲ့တာဘာမှမဖြစ်သူတူတူတယောက်ကိုသွားပြီးတော့သူများကိုကိုစကားနားထောင်ကိုပြောသလိုဖြစ်အောင်ထိန်းလို့ရမလားမရဘူးလားဟမ်တပည့်ဒီလူတွေကိုဘယ်လိုထိုင်ဘယ်လိုလုပ်ဘယ်လိုပြောလို့ထိန်းရမလားမထိန်းရအောင်လားခင်ပြောဟမ်ထိန်းရမလားမထိန်းရအောင်လားအနေချင်းအရင်ငွေတွေမပြပါဘူးပဲအဲ့ဒါမိုက်လွန်လွန်းတာကိုကသူ့ထိန်းမှုနေတဲ့သူစိတ်တောင်သူထိန်းနိုင်လားအေးဘောယောဂီသူစိတ်တောင်သူမထိန်းနိုင်တာဘုန်းကြီးကဘာလို့ဒုတ်ကြီးကင်ဓာကြီးမြောက်ဘုန်းကြီးကဓာနဲ့တော့မဆိုင်ပါဘူးထိန်းစရာမလိုဘူးထိန်းလည်းမထိန်းပါဘူးဒီလိုအသက်အရွယ်ကြီးတဲ့လူကြီးတွေမပြောနဲ့ဟိုးကလေးတွေတောင်ကိုကမထိန်းဘူးသားတွေသမီးတွေတောင်မထိန်းဘူး
အဲ့ဒါတော့မနေ့၄နာရီထားနိုင်အောင်ထားနိုင်ဘူးလေအင်မထားနိုင်မထားနိုင်ဘူးတမီးတို့ကမထားနိုင်ဘူးလေတမီးလေးနာရီမထားနိုင်၄နာရီခွဲ၄နာရီခွဲလည်းမထားနိုင်ဘူးလေဒါတော့တမီးတို့၄နာရီခွဲမထားနိုင်၅နာရီစမ်းကြည့်လေတဲ့အဲ့ဒါနဲ့ပဲသူတို့၅နာရီထားကြတာတချို့ဆိုနာနာရီ၃နာရီကလေးထားတယ်ကလေးရှိတယ်ဒါကလေးတွေမထိန်ဘူးဟောဆိုလူတူတူတယောက်ကိုထိန်လို့မရတယ်လို့ထိန်ခံရတဲ့ပုဂ္ဂိုလ်က
မရဘူးဒီမှာစိတ်ထိနေဆိုတာကြီးရဲ့အတိတ်ပဲကိုနောက်ကြုံရင်ပြောပြအောင်စိတ်ကိုကျိုးနဲ့တုတ်ထားလို့လည်းမရဘူးအာသတိကျိုးနဲ့တုတ်သတိကျိုးနဲ့တုတ်လို့ဘလောက်ပြောပြောအဲ့ဒီအတိတ်ပဲကတစ်မျိုးဒီလူတွေထိနေကြတာကတစ်မျိုးမထိဘူးဟောတခုတော့ရှိတယ်အင်းစိန်ကြတော့ထိညာတယ်နော်သိလားအင်းစိန်သိလားအေးတမိုင်းဟိုပဲပြရတယ်မထိဘူးဒီမှာမထိဘူးအားရှင်ဖျားတရားအထုတ်နီးပြောပါဆိုဂနေ့ဟောပြီးမဲ့တရားကနိဗ္ဗာန်ရောက်အောင်ဟောပြီးမှာတရားဘာလို့ဖို့အထုတ်တာလဲရေဘလို့အထုတ်တာလဲလို့မေးတော့တစ်ဘာလို့ဖို့အထုတ်တာလဲအရင်ဖြေရမယ်တရားဘာလို့ဖို့အထုတ်တာတော့နိဗ္ဗာန်ရောက်ဖို့ဟောနိဗ္ဗာန်ရောက်ရင်ဘလို့အထုတ်ရမှာလဲမေးလာတယ်အဲအဲ့ဒါအရေးကြီးတာပဲစောစောကပဲဦးဇင်းတို့ညီတော်နောင်တော်တို့တပါးအစည်းအဝေးအတူတူကြွလာအကြောင်းမရောက်ဘူးလို့ဆိုတော့ပင့်လာသူကမေးတယ်ဘလို့တွေတင်ပြီးတော့နဲ့ယောဂီတွေဘာနည်းတင်ဘာနည်းငါဟုတ်ဘူးလို့သူတို့အထောက်ကျင်တာထုတ်လို့သူတို့နှကောင်းဆိုနှကောင်းလိုက်သူတို့ဘိုက်ဆိုဘိုက်လိုက်သူတို့ယင်ဘက်ဆိုဘက်လိုက်ဟိုသူတို့ဖြစ်ပြက်ဆိုပြက်လိုက်သူတို့မှတ်ချင်တာသာမှတ်လို့တပြီးတော့ဘာမှပြောဘူးလို့ဟာအဲ့ဒါဆိုကိုနီးမရှိဘူးကိုနီးကိုမရှိဘူးဗျာလို့အမှန်လဲကိုနီးလည်းမရှိဘူးလေကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးကပြောတယ်ဓမ္မတုဒ္ဒနီးဆိုတာမရှိရဘူးလေဖယားနီးပဲပြောပေးရုံပဲကောကနှာခေါင်းမှတ်လည်းမှတ်ကြဘိုက်မှတ်လည်းမှတ်ကြရင်ဘက်မှတ်လည်းမှတ်ကြငယ်ရိတ်မှတ်လည်းမှတ်ကြအိုးတကူလုံးဘယ်မှတ်ချင်တာမှတ်အဲ့ဒါကိုတော့ဘလို့မှဘာမှမပြောဘူးကြိုက်တယ်လို့မှတ်ကြိုက်တယ်လို့အားထုတ်ဟောဥစိတ်ကနေဘလို့မှတ်ခိုင်းလဲဆိုဘလို့မှမမှတ်ခိုင်းဘလို့ရှုခိုင်းလဲဘလို့မှမရှုခိုင်းကောကမှတ်နေကြမှတ်ဟာရှင်ဖေးအဲ့လိုကိုနီးမပြောဘဲနဲ့သူတို့မှတ်နေကြမှတ်ခိုင်းတော့သူတို့နီးနေပဲအားထုတ်မဟုတ်ဘူးလို့ကိုနီးဖြည့်တယ်ဆိုပြီးတော့ပြောလေပဲကိုနီးမှနားမထောင်တော့သူကသူမိတ်ဆောနေမှာပဲဟုတ်လားကိုနီးလည်းမရှိပါဘူးပြောချင်တာကတော့နိဗ္ဗာန်ရောက်ချင်မဉ္ဇဉ်ဖွဉ္ဇဉ်ရမှနိဗ္ဗာန်ကိုရောက်တယ်မြင်နေဟုတ်တယ်နော်နိဗ္ဗာန်ရောက်ချင်နိဗ္ဗာန်ကိုမဉ္ဇဉ်ဖွဉ္ဇဉ်ရမှမြင်နေမဆိတ်နဲ့ပါနိဗ္ဗာန်ကိုမြင်နေဖို့စိတ်နဲ့မှနိဗ္ဗာန်ကိုမြင်နေဟေးနိဗ္ဗာန်ရဖို့အရေးကြီးတာလားမဆိတ်ဖို့စိတ်ဖြစ်ဖို့အရေးကြီးတာလားတော့ကမှမြင်စရာတွေတပုံကြီးမြင်စရာတွေဘုံကြီးတဲ့မျက်စိသာကောင်းရင်မြင်စရာတွေမြင်ရတယ်မျက်စိသာကောင်းရင်မြင်စရာတွေမြင်နေတာပဲမြင်စရာတဘုံကြီးရှိပါလေတဲ့မျက်စိမကောင်းရင်မမြင်ဘူးဟုတ်လားအဲ့ဒါလောကမှာအတန်မျိုးစုံနဲ့ကြားစရာအတန်တွေတဘုံကြီးရှိတယ်လေနားတာမကောင်းရင်မကြားဘူးဒါမြင်အတန်တွေထွက်နေဖို့အတန်တွေထွက်နေဖို့အရေးကြီးတာလားနားကောင်းဖို့အရေးကြီးတာလားမြင်စရာတွေကိုလှုပ်ယူဖို့အရေးကြီးတာလားမျက်စိကောင်းဖို့အရေးကြီးတာလားပေါ်ပေါ်မလုံးနဲ့အရေးကြီးတယ်နော်ခက်တာကတရားအလုတ်အထုံးရင်မြင်နေတယ်ဆိုပြီးတော့မြင်စရာတွေကိုပြုပြဲလှုပ်ယူနေကြတာအများကြီးတရားအထုတ်လို့ကြားလို့ရှိရင်ဟိုအဲ့ဒါတရားပဲဆိုရင်အတန်တွေမကြားကြအောင်ဟိုတီးဒီတီးဟိုခောက်ဒီခောက်ခုတ်နေတာအများကြီးအခုပြောပါတယ်မြင်စရာတွေကိုမြင်ဖို့ရဟာမြင်စရာတွေကအရေးကြီးတာလားမျက်စိကအရေးကြီးတာလားဟုတ်လားရှင်းတယ်ခုပြောတာမြင်စရာတွေကမရှိဘူးလားရှိတာရှိတယ်ကြားစရာတွေကပေါ်အောင်လှုပ်ဖို့အရေးကြီးတာလားကြားစရာတွေကရှိပြီးသားလားသူ့အချိန်နဲ့သူ့အချိန်နဲ့သူ့အတူရှိနေတာမြင်စရာတွေဆိုတာရှိနေတယ်ကြားစရာတွေဆိုတာရှိနေတယ်နမ်းစရာတွေဆိုတာရှိနေတယ်ထိစရာတွေလည်းသိစရာတွေလည်းရှိနေစားစရာတွေလည်းရှိနေပြီဒါပေမဲ့မျက်စိမပါတဲ့လူကိုမြင်အောင်ဘယ်လိုမှလုပ်မရအောင်မြင်မှမြင်မှကြည့်ခဲ့ကြည့်ရလို့ဘယ်လိုမှပြောမရအောင်နားမပါတဲ့လူကိုနားမပါသူကိုလည်းနားထောင်သားနားထောင်သားလို့ဘယ်လိုမှပြောလို့မရဘူးရှင်းတာခုပြောတာရှာမပါတဲ့လူကိုအရာတာခံစားခိုင်းကြည့်အရာတာမရှိတာလားရှာမရှိတာလားဒါနဲ့ဘာရှိဖို့အရေးကြီးတာလဲမျက်စိမြင်ဖို့အတွက်ဆိုမျက်စိရှိဖို့အရေးကြီးတယ်ကြားဖို့အတွက်ဆိုနာရှိဖို့အရေးကြီးတယ်စားဖို့အတွက်ဆိုရင်ရှာရှိဖို့အရေးကြီးတယ်နံဖို့အတွက်နံဖို့အတွက်ဆိုရင်ဟဲ့ထီးဖို့အတွက်ဆိုရင်
Go Gaya, go Shibo, ye jide. Hey, Dibo, ye dresser, and did that say Shibo? Hola. Piambiome. Mesia, Yaji, she did. Yesima by him, Mammy and the Lord, Nabans, so that she barred it. Nabans, so that she barred it, and Yen Nine, Menya Ponyan, so that Yesi machine. Shenda. Nabang would like Shamala, Menya Ponyan Piamala. နားလည်တယ်နော်ခုပြောတာနားလည်လားတရားအားထုတ်နေဘာလို့ဖို့အားထုတ်တာလဲလို့မင်းနိဗ္ဗာန်ရဖို့နိဗ္ဗာန်ကိုလိုက်ရှာမလားနိဗ္ဗာန်ကိုမြင်နိုင်တဲ့မဉ္ဇဉ်ဖုန်ညာမျက်စိတွေရှိရမလားဟုတ်လားအဲ့ဒါဟုတ်လားနားလည်တယ်နော်အရှင်ဘုရားနိဗ္ဗာန်ဆိုတာဘာလို့မဉ္ဇဉ်ဖုန်ညာဘာဆိုတာဘာတို့လို့မေးတော့လေဟေးနိဗ္ဗာန်ဆိုတာဘာလဲလို့မင်းလောဘမရှိတာ နိဗ္ဗာန်ဆိုတာလောဘမရှိတာတဏှာမရှိတာရာဂမရှိတာရာဂခယောနိဗ္ဗာန်တနေ့ခယောနိဗ္ဗာန်လောဘခယောနိဗ္ဗာန်ဒေါသမရှိတာနိဗ္ဗာန်ဒေါသခယောနိဗ္ဗာန်မောဟမရှိတာနိဗ္ဗာန်မောဟခယောနိဗ္ဗာန်သိသွားပြီလားနိဗ္ဗာန်နိဗ္ဗာန်ဆိုတာမျက်စိနဲ့ရှာရတာမဟုတ်ဘူးတဲ့နားနဲ့လိုက်နားထောင်ရတာမျိုးမဟုတ်ဘူးတဲ့နိဗ္ဗာန်ဆိုတာဘာလဲဆိုလောဘမရှိတာ နိဗ္ဗာန်ဒေါသမရှိတာနိဗ္ဗာန်မောဟမရှိတာနိဗ္ဗာန်ဟေးလောဘမရှိတာနိဗ္ဗာန်ဆိုတာဟေးမြင်တာနဲ့ဆိုင်တာလားကိုယ်စိတ်နဲ့ဆိုင်တာလားကိုယ်စိတ်မှာလောဘမရှိရင်နိဗ္ဗာန်မယ်ဟုတ်လားအခုနားမရှိရင်ပြန်ပြောနော်ကိုယ်စိတ်မှာလောဘမရှိရင်နိဗ္ဗာန်မယ်ကိုယ်စိတ်မှာဒေါသမရှိရင်နိဗ္ဗာန်ကိုယ်စိတ်မှာမောဟမရှိရင်ဟေးဘာရှုမလဲဘာမှတ်မလဲဘာကြည့်မလဲဘယ်လိုလုပ်မလဲလှ
ြတာမရှိဘူးဟုတ်လားအဲ့ဒီနိဗ္ဗာန်ဆိုတာရှိပါလျက်ကနဲ့နိဗ္ဗာန်ရဲ့သဘောလောဘဒေါသမောဟကင်းတဲ့သဘောလေးဟာလောကမှာရှိပါလျက်ကနဲ့ကိုယ်မမြင်တာဒီကိုယ်စိတ်မှာဘာတွေရှိနေတော့လောဘဒေါသမောဟတွေရှိနေလို့လောဘဒေါသမောဟရှိနေသမျှကာလပတ်လို့မဉဏ်ဖွဉံမကြဘူးတဲ့မဉဏ်ဆိုရင်ကိုယ်စိတ်မှာလောဘမရှိတော့အဲ့ဒီလောဘတွေကုန်တက်ပြတာဆိုင်ရဖွဉံဆိုရင်ကိုယ်စိတ်မှာလောဘတွေပါဖြစ်နေကင်းနေတာခုပြောတဲ့စကားလုံးတွေနားလည်လားမသိဘူးနားလည်တယ်နော်ဒါနဲ့မေးပြီနိဗ္ဗာန်မမြင်ရင်လည်းမြင်မြင်လားမြင်ရင်နိဗ္ဗာန်မြင်ရင်တဲ့ပုဂ္ဂိုလ်ဟာမဉ္ဇဏ်ဖွဉ္ဇဏ်ကြအောင်လုပ်ရတယ်မဉ္ဇဏ်ဖွဉ္ဇဏ်ဆိုတာဘာလဲလို့မေးရင်ကိုယ်စိတ်မှာလောဘမရှိတာမစိတ်ဆိုတာစိတ်မှာလောဘမရှိတာဒေါသမရှိတာမောဟမရှိတာသောတပတ္တိမစိတ်ဆိုရင်ဒိဋ္ဌိဝိသိကိစ္စအပြီးပယ်တဲ့ဉာဏ်နဲ့လောဘဒေါသမောဟတွေအဲ့ဒီအချိန်မှာမရှိဘူးနားလည်တယ်နော်ခုပြောတာဒါမြင့်မဉ္ဇဏ်ဖွဉ္ဇဏ်နိဗ္ဗာန်ကိုမြင်ဖို့မဉ္ဇဏ်ဖွဉ္ဇဏ်ရအောင်ဘလို့အားထုတ်မှလဲဆိုကိုယ်စိတ်မှာလောဘမရှိအောင်အားထုတ်ကိုယ်စိတ်မှာလောဘမရှိအောင်အားထုတ်ရတယ်ဒေါသမရှိအောင်အားထုတ်ရတယ်မောဟမရှိအောင်အားထုတ်ရတယ်အဲ့ဒါဥစဉ်တို့ဓမ္မတုဒ္ဒနီးမဟုတ်ဘူးဆရာတော်ဘုရားကြီးကဓမ္မတုဒ္ဒနီးဆိုတာအဖြစ်မခံဘူးဓမ္မတုဒ္ဒနီးဆိုတဲ့နဲ့တပြိုင်တည်းဘုရားနီးပါဖြစ်သွားတယ်ပျောက်သွားပြီပျောက်သွားပြီဖះစင်တော့ဖះစင်ဖះတင်ပြီးတော့ပူဇော်ပါရဲ့အိုးတခြားပုံကြီးတစ်ခုဖះစင်ရှေ့ကိုယ်ထားတယ်လို့ပဲဓမ္မတုဒ္ဒနီးဆိုရင်ဖះနီးပျောက်သွားမေးတဲ့ဓမ္မတုဒ္ဒနီးအဖြစ်မခံရဘူးတဲ့ဖះနီးစာနဲ့ပင်နေတဲ့ဒီတိုင်းမှာပဲတကယ်အထုတ်တော်လေဒီတိုင်းမှာပဲမဉ္ဉံဖုံညာမစိတ်ဖို့စိတ်ဆိုတာဒီအဲ့ဒီစိတ်တွေမှာလောဘကင်းတယ်ဒေါသကင်းတယ်မောဟကင်းတယ်တဲ့အဲ့တခုတော့ကွာတာပေါ့တပိတော်တို့ကမက်ဆေ့ဖို့သိချက်ချင်းမကြပါဘူးခင်ဗျာတပိတော်တို့ကဝိပဿနာစိတ်ကြတာပါဆိုတော့ဝိပဿနာစိတ်ဝိပဿနာဉာဏ်ရဲ့အာယုံကယုံနံဝိပဿနာစိတ်ဝိပဿနာဉာဏ်ရဲ့အာယုံကဘာလဲယုံနံယုတ်သဘောတွေနံသဘောတွေယုတ်ခန္ဓာတွေနံခန္ဓာတွေရူပခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဩတင်ဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးတွေအာယတနာတွေဓာတ်တွေလောကီအာယုံဒုက္ခသစ္စာတွေဒုက္ခသစ္စာဆိုရင်တော့အရိယမဉ္ဇဉ်ရဲ့အာယုံပေါ့အနိစ္စဒုက္ခအနတ္တလက္ခဏာတွေဒီယုတ်ဒီနံတွေရဲ့သဘောတွေဒါတွေနားရပြလိုက်လို့နားမလည်နေဖြစ်ပြက်နေတာယုတ်လည်းဖြစ်ပြက်နေတာပဲနံလည်းဖြစ်ပြက်နေတာပဲအဲ့ဒါတွေတော့နားလည်တယ်မို့လားယုတ်လည်းနားလည်လာမှာပါနံလည်းနားလည်လာမှာအဲ့ဒီယုတ်တို့အဲ့ဒီနံတို့အဲ့လိုဖြစ်တာပြက်တာတို့ဆိုတာကကိုကြည့်မှရှိတာလားကိုမကြည့်ကြည့်ရှိတာလားကိုမကြည့်ကြည့်ရှိတာဟဲ့မြင်းစရာတွေကငကိုကလေးကရှိနေတာလားကိုကြည့်မှပေါ်လာတာလား
ဟုတ်ကလားကျိုးဖြစ်ထားတဲ့ဓမ္မသဘောနဲ့အဘိဓမ္မသဘောနဲ့တကယ်လောကသဘောကလည်းကျိုးရှိနေတယ်ကိုယ်ဆောင်တဲ့အချိန်မြင်တာပဲမြင်စရာတွေပေါ်လာအောင်လုပ်ဖို့အရေးကြီးတာလားမျက်စိကောင်းဖို့အရေးကြီးတာလားဟုတ်လားအခုဒီလူတွေကမြင်စရာတွေမြင်နေတဲ့အခါမှာမြင်စရာတွေကိုဂယုဆိုင်မှာလားမျက်စိကောင်းအောင်ဂယုဆိုင်မှာလားဟင်ပြောတော့လည်းအဟုတ်မျက်စိကောင်းအောင်ဂယုဆိုင်လိုက်တာတီဗီရှေ့ယုံနံဓမ္မသင်္ခါရလို့ခေါ်တဲ့အနိစ္စဒုက္ခအနတ္တလက္ခဏာဒီယုတ်ဒီနံတွေကိုမြင်အောင်ပြုပြပြီးရှာရတာမဟုတ်ဘူးတဲ့ဝိပဿနာဉာဏ်ပေါ်ရမှာလေဝိပဿနာဉာဏ်ပေါ်လာတယ်ဝိပဿနာဉာဏ်သာပေါ်ရင်ယုံနံဓမ္မသင်္ခါရအကြောင်းนี่မမြင်ဘူးလားမြင်လားအနိစ္စဒုက္ခအနတ္တလက္ခဏာအကြောင်းนี่မမြင်ဘူးလားမြင်လားအရေးကြီးတာကကိုယ်စိတ်ဝိပဿနာစိတ်ဖြစ်ဖို့အရေးကြီးတာလားယုံနံမြင်ဖို့အရေးကြီးတာလားကိုယ်စိတ်မှာကိလေသာမကင်းသမျှကံလပတ်လုံးလောဘဒေါသမောဟရှိနေသမျှကံလပတ်လုံးဘယ်ရုပ်ဘယ်နာမမမြင်ဘူးဘယ်ရုပ်ဘယ်နာရဲ့အနိစ္စဒုက္ခအနတ္တလက္ခဏာမမြင်ဘူးဖြစ်ချင်းပြက်ချင်းကိုမမြင်ဘူးတဲ့ကိုယ်စိတ်မှာလောဘရှိရဲ့နဲ့မြင်နဲ့ဖြစ်ချင်းပြက်ချင်းဆိုတာအတုခေကောင်းတဲ့အာယုံလေးတွေ့တယ်ပြက်ချင်လားမပြက်ချင်ဘူးလားကောင်းတာကိုမပြက်ချင်ဘူးဖြစ်ချင်နေတာအဲ့ဒါလောဘမကောင်းဘူးလို့ကိုယ်ထင်တာလေးတွေ့ပြီလေဆက်ဖြစ်ချင်တာပြက်ချင်တာအဲ့ဒီပြက်ချင်တာဒေါသအဲ့ကြတော့လောဘနဲ့ဖြစ်ချင်လိုက်ဒေါသနဲ့ပြက်ချင်လိုက်လောဘနဲ့ဖြစ်ချင်လိုက်ဒေါသနဲ့ပြက်ချင်လိုက်နဲ့အဲ့ဒီလောဘဒေါသအားတွေနဲ့ကိုပြက်လုံနေကြတယ်တပုံကြီးဖြစ်ချင်းပြက်ချင်းအနိစ္စဒုက္ခအနတ္တဒီယုတ်ဒီနံဆိုတာဒီဟာတဲ့ကိုလို့ယူရမှာလေမဟုတ်ဘူးတဲ့တကယ်အာထုတ်တယ်အာထုတ်တယ်ဆိုတာဝိပဿနာစိတ်ဖြစ်အောင်အာထုတ်ရတာဗာစိတ်ဖြစ်အောင်အာထုတ်ရတာဝိပဿနာစိတ်မဖြစ်ဖဲနဲ့ဝိပဿနာဉာဏ်မဖြစ်ဖဲနဲ့အရိယာမစိတ်အရိယာမဉဏ်အရိယာဖို့စိတ်အရိယာဖို့ဉဏ်ဖြည့်ဝထုံးစံမရှိဘူးတဲ့ဟာရှင်ဖေကအဲ့လိုဆိုရင်သောတပတိမစိတ်တဂရကမိမစိတ်အနာဂမိမစိတ်အရဟတမစိတ်အဲ့လိုစိတ်တွေဖြစ်အောင်ဝိပဿနာစိတ်အားထုတ်ရမယ်ဆိုဝိပဿနာစိတ်ဘယ်လိုအားထုတ်ရမှာလဲအရိယာမစိတ်ဆိုတာလောဘဒေါသမောဟကင်းနေဝိပဿနာမစိတ်ဆိုတာလေလောဘဒေါသမောဟကင်းနေဘာကွာတလဲလို့မင်းရင်အရိယာမစိတ်ကသူ့ဆိုင်ရာအပီးကင်းသွားတာသူ့ဆိုင်ရာကိလေသာဘာဖြစ်လဲအပီးကင်းသွားတာယဟန္တာဆိုရင်တော့ကိလေသာအကုန်လုံးအပီးကင်းသွားတာဝိပဿနာစိတ်ကြတော့အပီးကင်းသွားတာမဟုတ်ခဏကင်းတာခဏတော့ဘယ်လောက်ခဏလဲဆိုဖြတ်ကနေတခဏกินတာခဏิกခဏิกလို့စာလို့ပြောတာပေါ့ဒါနဲ့ဝိပဿနာအလုံးအားထုတ်တဲ့ပုံကိုယ်တွေဟာကိုယ်စိတ်မှာခဏလေးတစ်ချက်လောက်ဗာกินအောင်နေတာလေလောဘလေးกินအောင်နေတာဒေါသလေးกินအောင်နေတာမောဟလေးกินအောင်နေတာရှင်းတာခုပြောတာရှင်းတာအတင်းမျက်စိမိတ်ပြီးမှတ်ခြင်းတပဆိုလဲမှတ်ပါလေရှုခြင်းတပဆိုလဲရှုပါလေအဲ့ဒါတွေကိုတော့သင်ပေးမှာမဟုတ်ဘူးအခုပြောခြင်းတာကနိဗ္ဗာန်မြင်ခြင်းနဲ့နိဗ္ဗာန်မြင်ခြင်းလို့အားထုတ်တယ်ဘလို့အားထုတ်ရမှာလဲလို့မေးရင်အရိယာမစိတ်အရိယာဖို့စိတ်ကြရမယ်အရိယာမစိတ်ဖို့စိတ်ဘလို့ကြအောင်အားထုတ်ရမှာလဲဆိုရင်မိမိစိတ်မှာကိလေသာတွေအပြီးမရှိတော့အားထုတ်ရတယ်ဟာအပြီးမရှိတော့အောင်တခါလေအားထုတ်လို့မရရင်ဘယ်နဲ့တော့မလဲ။အိုးအပြီးမရှိတော့အောင်အားထုတ်လို့မရရင်ခဏလေးခဏတိုင်းခဏတိုင်းမရှိအောင်အားထုတ်တဘောပေါ့တယ်နော်ခုပြောတာရှင်းရှင်းလားခုပြောတာရှင်းလားအားထုတ်နေသိဘူးလားတို့ကြကြလာအောင်မယ်ဟာအရှင်ဖျက်တပြီတော့ဟိုလည်းမမတ်ရဒီလည်းမမတ်ရဘာလည်းမရှိ့ရဒီဟာလည်းမရှိ့ရနဲ့အဲ့လိုမခိုင်းပါဘူးခိုင်းမှလည်းမဟုတ်ဘူးဘာလို့ဖို့အာထုတ်တယ်လဲနိဗ္ဗာန်မြင်ဖို့ရဖို့အာထုတ်တယ်နိဗ္ဗာန်မြင်ဖို့ရဖို့ဆိုရင်ဘာရှိရမှာလဲမဉ္ဉံဖုန်ဉံရှိရမယ်အရိယာမဉ္ဉံဖုန်ဉံရှိခြင်းဘာလို့လောက်ရမှာလဲမိမိစိတ်မှာဆိုင်ရာဆိုင်ရာကိလေသာတွေအပြီးကိုမရှိရတော့ဘူးဟာချက်ချင်းအပြီးမရှိပဲရသလားမရဘူးရှိရနေပြီးတော့ခဏလောဘမရှိအောင်ခဏဒေါသမရှိအောင်ခဏမောဟမရှိအောင်ခဏတိုင်းလောဘဒေါသမောဟမရှိအောင်နေရတယ်အဲ့လိုနေရင်ဝိပဿနာဉာဏ်ဖြစ်တယ်မိမိစိတ်မှာခဏလေးလောဘမရှိလိုက်တာနဲ့အဲ့ဒီစိတ်ဟာကြည်လင်ပြီးတော့ဟေးအာယုံမှန်သမျှကိုအကုန်မြင်တယ်ရုပ်လည်းမြင်တယ်နာမ်လည်းမြင်တယ်သူ့ဆိုင်ရာအာယုံတွေကိုမြင်ပြီးတော့အဲ့ဒီအာယုံတွေကိုသဘောပေါက်သွားတယ်ခုခုထိနားလည်တယ်နော်အဲ့နှစ်မျိုးရှိသွားနှစ်မျိုးခွဲပြောတော့တကယ်မိမိစိတ်ကလောဘမဖြစ်ဖို့တချို့လူတွေလောဘဖြစ်စရာအာယုံရှိတယ်လေဟုတ်တယ်မလားတချို့လူတွေလောဘဖြစ်စရာ
အယုံရှိတယ်။အိုးဘုရားဒါလေးကကောင်းတယ်၊ကြိုက်တယ်၊စားစရာလေးတောက်စရာလေးမပဲပြောပြောအဲ့လိုအဲ့လိုလေးပေါ့။စားစရာကြိုက်စေသူကစားစရာ၊ဝတ်စရာကြိုက်တဲ့လူကဝတ်စရာ၊တောက်စရာကြိုက်တဲ့လူကတောက်စရာအဲ့လိုလေးအစားအသောက်အကောအစားအနေထိုင်ပစ္စည်းဥစ္စာအယုံလေးရှိပြီ။အဲ့ဒီအယုံလေးကိုခါတိုင်းကိုယ်ကကြိုက်တယ်။အခုတရားအထုတ်ရင်ဘယ်လိုနေရမှာလဲ။ကြိုက်တဲ့လောဘမဖြစ်အောင်နေရမှာ။အဲ့ဒါကိုတရားအထုတ်တယ်ခေါ်တာ။ခုထိနားလည်လားမသိဘူး။လောကမှာကြိုက်စရာအယုံမရှိဘူးလား။လောကပြောပြောရင်အိဋ္ဌာယုံပေါ့အဲ့ဒီကြိုက်စရာအာယုံလေးကိုတွေးတဲ့အခါမှာခါတိုင်းကြိုက်ပြီးမဲ့တရားအထုတ်တဲ့အခါမှာမကြိုက်အောင်နေရမှာရှင်းနေတော့ခုပြောတာအဲ့မကြိုက်အောင်နေတဲ့မှာနှမျိုးရှိပါတယ်ဟိုဘက်ကအာယုံကောင်းတဲ့အိဋ္ဌာယုံဆိုပြီးတော့ကြိုက်စရာကိုတွေးလို့လောဘဖြစ်တာကကြိုက်တာကတစ်မျိုးကိုယ်စိတ်ထဲမှာကိုလောဘတွေရှိနေလို့ကြိုက်တာကတစ်မျိုးခုပြောတာရှင်းတာမလို့ကြိုက်စရာအာယုံရှိလို့ကြိုက်တာကကောင်းတဲ့ထင်လို့အာယုံနေမှန်သမျှကောင်းတဲ့ထင်လို့ကြိုက်တာကတစ်မျိုးမိမိစိတ်မှာကြက်တဲ့လောဘရှိနေလို့ကြိုက်တာကတစ်မျိုးဘယ်နှမျိုးတော့နှစ်မျိုးအာယုံကိုမကောင်းမှုလောက်ရမှာလားကိုယ်စိတ်မှာကြိုက်တတ်တဲ့လောဘမရှိအောင်နေရမှာလားဟမ်အာယုံကအနိစ္စဟဲ့အာယုံကဒုက္ခဟဲ့အာယုံကအနတ္တဟဲ့ထဲလိုက်လောကီပညာအနေနဲ့အာယုံကအတုပဟဲ့အာယုံကဟာမရဏစသည်စသည်အပြင်အဲ့လိုလုံးဝမဟုတ်ဘူးလားဟိုနေရာတော့အလုံးမှာဟောရင်းနဲ့ပြောပသေးတယ်ညီကိုနှစ်ယောက်ညီကိုနှစ်ယောက်အကိုနဲ့ညီနေရာ6နှစ်လောက်กว่าတယ်အကိုကတော့အိုးအကိုမျက်နှာကတော့ရုပ်ဆိုးတယ်ပြောလို့မကောင်းလို့တာရကြမ်းရေချိုးလို့ပဲပြောလိုက်ကြဆိုအဲညီကတော့ဖြူဖြူချောချောနာတန်ပေါ်ပေါ်နဲ့ငါညီကိုနှစ်ယောက်ထဲနေတာအကိုကချစ်တာညီလေး6နှစ်လောက်กว่าညီလေး14နှစ်လောက်ကလေးကစပြော15နှစ်လည်းပြောစံကြောက်တဲ့လည်းပြောပြောလာလိုက်တာအညာမင်းအိမ်တော်မပြုတ်နဲ့กว่าမပြုတ်ပဲနေနိုင်ကောင်းမင်းမနေနိုင်လို့ပြုတ်ရင်တော့လေမင်းတင်းတင်းတော်တော်လေးကောင်းကောင်းလေးကြည့်ပြုတ်ပေါ့กว่าမပြုတ်ရင်တော့အကောင်းဆုံးငါတော့ပြုတ်တော့ညီကိုနှစ်ယောက်ထဲတလို့ပြောနေလားအဲအကိုလောက်တဲ့လူက26နှစ်လောက်ရောက်ညီလောက်တဲ့လူက20လောက်လေးရောက်ညီကမပြောမဆိုနဲ့အကိုမိမယူတော့မယ်ဆိုပြီးတော့အတင်းပူစားပြီးယူချရတာနောက်ဆုံးအိမ်ပေါ်ရောက်လာမိမသူ့ကောင်မလေးရောက်လာနောက်ဆုံးကိုကလည်းဩတနာတော့ညီစိတ်ချမ်းသာရင်စိတ်ချမ်းသာပါစေတော့ဆိုတော့ပေးစားလိုက်ပြီးတော့အိမ်ပေါ်မှာပဲခေါ်တာဒါပေမဲ့အကိုကပြောတယ်သူ့ခင်မမရှိတဲ့အချိန်ကြတော့မေးကွာကြံ့ကြံ့ဖမ်းမအသားကလည်းမေးသေးနှစ်ဖူးကလည်းပြောင်သေးသွားကလည်းခေါ်သေးနှုတ်ခမ်းကလည်းလန်သေးတလောက်ရုပ်ဆိုးမျက်နှာကကြောက်ပေါက်မာနေတယ်ဒီလောက်ရုပ်ဆိုးတာမင်းမို့လို့ယူတယ်ကွာအကိုရဲ့အဲ့လောက်ကြီးတော့မပြောပါနဲ့ဟာငါ့မပြောနဲ့မမေတရွာလုံးလိုက်မေးကြည့်မင်းဒီလောက်ရုပ်ဆိုးတာတရွာလုံးကပြောတဲ့ရုပ်ဆိုးတာလို့အကိုလောက်တဲ့လူကညီချစ်လုံးအကြီးတော့ညီလောက်တဲ့လူရဲ့မိမခဲမကိုအပြစ်မပြောဘူးလားပြောလားသူ့အတွက်ပြောတာလားသူ့ညီအတွက်ပြောတာလားဩပြောတော့သူ့ညီအတွက်အဲ့တော့သူ့ညီကကြေနပ်လားဩသူ့ညီအတွက်ပြောတာမကြေနပ်ဘူးအသူညီလောက်တဲ့လူကဒီလိုပဲနေနေနဲ့3လလောက်လဲကြတော့မနေနိုင်တော့လို့ပြောတာမင်းကွာမင်းဒီလောက်ဆိုးတဲ့ဟာမင်းအကိုရဲအဲ့လောက်ကြည့်တော့မပြောဟာမင်းအဟုတ်ပြောတာမင်းရွာတဲ့ကလည်းပြောတော့ကြမင်းသွားကြည့်အကိုရဲအကိုသဘောပေါက်အောင်ကျွန်တော်တခွန်းမဲ့ပြောချင်တယ်ကျွန်တော်လေတဲ့ကျွန်တော်မျက်လုံးအကိုကိုပဲတက်ပြီးလိုက်ချင်တော့တယ်ပါတယ်တော့ပါတယ်တော့ကျွန်တော်မျက်လုံးအကိုကိုလည်းပဲဟောအဲ့ကြတက်ပြလိုက်ရင်ဘယ်လိုဖြစ်မဲ့တင်တော့ဟမ်ကဲဘယ်လိုဖြစ်မဲ့တင်တော့မကြိုက်သွားမယ်အမေဒါကြတော့တည်သားပဲကြိုက်သွားမယ်တဲ့အမေအေးဖယားရှင်ကိုရောမြတ်ကြီးရဲ့သဗ္ဗညုတဉာဏ်တော်ကြီးမျိုးများတို့တန်တန်မှာရောက်လာရင်လေလောကကြီးကိုသဗ္ဗညုတဉာဏ်တော်ကြီးနဲ့အကုန်သိတယ်လို့သိသွားမှာဖယားယဟန္တာစိတ်မျိုးများယဟန္တာအရှင်မြတ်ရဲ့စိတ်မျိုးများကိုယ်တန်တန်မှာရောက်လာရင်လေလောကကြီးကိုယဟန္တာလို့မြင်တယ်လို့မြင်သွားမှာတဲ့သောတာပန်ပုဂ္ဂိုလ်တွေမျိုးစိတ်မျိုးများကိုယ်တန်တန်မှာပေါ်လာရင်လေတလောကလုံးကိုသောတာပန်တွေမြင်တယ်လို့မြင်သွားမှာဟုတ်လားတကယ်လို့များသူတော်ကောင်းတွေစိတ်မျိုးကိုယ်ထဲမှာရောက်လာရင်လေသူတော်ကောင်းတွေလောကကြီးကိုမြင်တယ်လို့ဟုတ်လားဟေ့အပြင်ကရုပ်ဆိုးတာလှတာကအိဋ္ဌာယုံအနိဋ္ဌာယုံကအရေးကြီးတာလားကိုယ်စိတ်ကလေးအရေးကြီးတာလားတဘောပေါက်လာအဲ့ဒါနှုတ်မွင့်အာယုန်နေပဲအတင်းမဲနေကြလို့
哦，哎，你讲嘛嘞？可不要来讲嘛嘞？哪来有错啦？嗯？啊，哥不敢表达了，你不敢表达了？啊？哥不敢来表达，你不敢表达？比如哎，你也面容带几笔表达嘛？哪里来吧的？老板心里的不顾的哈，老板就可能我有这样路面嘛的，啦。老板心里的不顾哈，老板就可能我有这样个有这样的路面嘛的，对对对啦，积极的我表达了。啊，工农们，那个路面老板就个按老板心里不顾啊，经营老板就可能哈有这样的苦干嘛？现在哪个表达？对没？都都表达没得，老弄这样为人弄弄，啊，等哦，我输你了，弄为那都的，对不对？这样啊，特别是说，过去他妈老板们喜欢老大，好啦，把喜欢老大嘞，老板们喜欢老大，这个啊，特别表达起来，老板们喜欢老大哈，这样啊，特别老表，老板们喜欢不老老板们嘞，特别说不老老来人，老板表达们嘞。好啦，阿拉来对见啦。这样阿头的是啦，多大么西用老大，多大么西路线，这老干龙哦，一旦心里边别个么面恼乎。这样阿头的是啦，多大么西用老大，毛话么西用老大，老板么偏用么西用，过生嘛老板多大毛话么西用，不如这样么来路的，没得空来皮来钱啦。我跟你说了，我们哩吃钱养多嘛，没了没了不。老板们希望不如老板们来对劲了，没了，没吧，没了，啊，好多人没皮包布，那么呢，老板也没搞木拍来，老板也没搞木拍来，俺老多没皮，我说你老的老板没搞吗？对的没啦，喝的没啦，那么呢，多大没皮我不如俺他们呢？哦，多大也没搞木拍来，多大也没搞木拍来，你老的对的没啦，明白没？对吧？这地路的地的，么哩？这样呢？你在这做的，这地路的地比他的。后面么哩呀？你哥那样，自家人拉到表的，父母偏的，小的偏的，这比罗人呢？这比罗人，你哥收嘛比包？那这比罗人我先偏收嘛了，这比罗都累嘛比，难蛮拉大的。这比罗你呢？收嘛比包呢？还没你也地比他瓜了，没你么哩？这你地哪边的？把收嘛家路的了，么不偏的地比么都人呢？买你的，那里收嘛比包呢？不过这样呢，你得读了讲呢，老板说的没高没高木，老板我没骗你，老大说的错的没高木没骗你路，不都有了对啦？后面那表的，对了你要骗啊，对别们买你啦的，哎那里对样特别被跑的，哎那里表来吧呢，对了买你的读的我对样特么表业务，对样在那买你的读的我，特对样，特么表业务，特对怎么样的读罢了不？哦，这要给你呢读读不？好啦，老板没搞木，谁他妈没谈呢？老大没搞木，谁他妈没谈呢？毛还没搞木，谁他妈没谈呢？没对了，对了，哦，对了，谈你了没啦？对了，咱呢买点土地，我这样特别比不楼了没楼了，啊？一波第一咱呢买你妈的，这样特别比不楼了不？完了不？这样特别比的都特别了，买你他买你过这样。太表白了，太表白了，看了是那么好了，好了，你留的好了也罢，我们啦。第二呢，你的读书功夫，这空里表来罢呗。老板批评，老大批评，毛哈批评，给你打的，别给你打的，别批评。我讲我过生天嘛，我查完的路，不老表表，没也罢，我嘞。哎，你没也的，不过的个。这苦力老，这苦力起来大呢。哎，你给你大的，过生嘛，跟比看那跟样的，没跟样的，你别来把没。老板不露皮，老板跟呢；老大不露皮，老大跟呢；毛哈不露皮，毛哈跟的嘞；满那不露皮，满那跟的嘞。说这苦力表来没？这不报应跟哟，咋的嘞？把皮，把皮。把片好啦，把片跟呢，用啦哎的，他不报端人，老板没批到过，
ဒါကြီးကလောဘဖြစ်စီရမဟုတ်ပါလားလို့သဘောပေါက်ရင်လောဘမဖြစ်တော့ဘူးဒါကြီးကဒေါသဖြစ်စီရမဟုတ်ပါလားလို့သဘောပေါက်ရင်ဒေါသမဖြစ်တော့ဘူးဒါကြီးကမောဟဖြစ်စီရမဟုတ်ပါလားလို့သဘောပေါက်ရင်ဒါမှမဟုတ်ကိုယ်စိတ်ထဲမှာလောဘဒေါသမောဟတွေဖြစ်နေတာတည်းဟာတော်တော်ကြီးကိုတော်တော်ကြီးကိုခံရခဲ့ပြီးတော့ဒါတရားမရကြောင်းပါလားလို့သဘောပေါက်ရင်လည်းမဖြစ်တော့ဘူးရှင်းလားခုပြောတာ အခုအဖြေထုတ်ပြီတရားအထုတ်တယ်ဆိုတာဘာဖြစ်အောင်အထုတ်ရမှာလဲဟမ်သွားရောသွားရောသွားရောမောလိုက်တာမောမောနဲ့ဟောပြရတာပုံမောသွားပြီနိဗ္ဗာန်ရအောင်အထုတ်ရမှာလေလောဘဒေါသမောဟတွေကင်းအောင်အထုတ်မလားဟဲ့ပြောလိုက်ခြင်းနဲ့သဘောပေါက်အောင်ပဒါစာရီပဒါစာရီပဒါစာရာဖယားရှင်ကိုရမြတ်ကြီးရှေ့မှာအယူတစ်ပိုင်းဖြစ်နေတာဖယားတရားဟောပြလိုက်တော့တရားရသွားတာလားသဘောပေါက်သွားတာလားဟုတ်လား နားလည်လားခုပြောတာဒီမဲ့ဒီအသက်ရွယ်ရောက်နေပြီခုထိမြည်ထိန်တော့လားသဘောမပေါက်လို့ပါဗျာအမလေးဒီလောက်ချမ်းသာနေပြီသေးဒီမဲကြီးအယူခံပြီးတော့အယူထပြီးရှာတော့လားသဘောမပေါက်လို့ပါဗျာဟဲ့ကိုကုံကိုကြီးနဲ့ဒါကြီးသေးဒီမဲကြီးနဲ့ဒီလိုတွေလုံနေကြတော့လားသဘောမပေါက်လို့ပါဗျာ ဟဲ့တရားမသိသေးတာလားသဘောမပေါက်သေးတာလားတူတူပဲတူတူပဲတရားအထုတ်တယ်ဆိုတာဘာဖြစ်အောင်အထုတ်ရတာဟုတ်လားဟုတ်တယ်သိကြမလားအခုဒီမှာတရားအထုတ်အောင်ပြောလိုက်ပြီဘလို့အထုတ်ရမှာလဲအခုဒီလူတွေကသဘောပေါက်ပြီးသားလူတွေလားမပေါက်သေးတဲ့လူတွေလားဟမ်ဒီရွေတွေရောက်နေပြီသဘောမပေါက်ဒီရွေတွေရောက်နေပြီသဘောမပေါက်ဘူး ခေဘလို့လောက်ဘလို့ကပြောပေါက်ကဒီရွေတွေရောက်နေပြီသဘောမပေါက်ဘူးဟောပေါက်ကြည်တာနဲ့သိပါတယ်အမလေးဒီပေါ်ဒီလူတွေကအမလေးပန်ကားထိတ်ကပန်ကားထိတ်ကဂျင်းဒီလူတွေမျက်နှာကြည့်လိုက်တာသိပါတယ်သဘောပေါက်လွန်လွန်အားကြီးလို့ကိုအမလေးသူတို့လောကမှာလေခေါင်းတစ်ထောင်ထောင်လေတဆန်းဆန်းနဲ့နေနိုင်တာပေါ့သဘောမပေါက်ရင်ဘယ်လောကဘယ်နေလို့ရမှာလဲအခုဒီလူတွေကသဘောပေါက်ပြီးသားလူတွေလားမပေါက်သေးတဲ့လူတွေလား ပေါက်ပြီးသားလူတွေဘလောက်ထိပေါက်လဲဆိုကိုပေါက်ချင်လို့ကိုပေါက်ပြစ်လိုက်ကြတာဟုတ်လားတောင်းမှန်ပါလေတရားအထုတ်တယ်ဆိုတာဟဲ့တင်မလင်ခွေထိုင်ဟဲ့မေးမတိုင်ထိုင်ဟဲ့ခါဆန်းဆန်းထားရဲ့မျက်လုံးမဲ့ဟဲ့လက်ဘလို့ထားဟဲ့ကိုမသိမှာဘူးဘလို့ပဲထိုင်ထိုင်ဘာဖြစ်ဖို့အရေးကြီးတာဟုတ်လားထိုင်တဲ့ဧရိယာပုတ်သင်ပြီးရင်ထိုင်နှုံးမယ်အထုတ်တတ်မယ်ရက်တဲ့ဧရိယာပုတ်သင်
ဣရိယာပုတ်နဲ့သင်ပြီးလမ်းလျှောက်တုံးမယ်အာထုပ်တတ်မယ်အခုသင်ပြီးလိုက်ပါတယ်ဘာဖြစ်ဖို့အရေးကြီးတာဟုတ်လားသဘောပေါက်ဖို့အရေးကြီးတာနော်ဘုရားဟောပြန်ပြောပြတာမြန်မာစကားနဲ့ဓမ္မောတဘာဝေပရိယတ္တိသင်ညာဓမ္မတရားကိုသိတယ်ပေါက်ပေါက်ရောက်ရောက်ထဲထဲဝင်ဝင်သိတယ်ဆိုတာဓမ္မသဘောပေါက်သွားတာဓမ္မသဘောပေါက်သွားတာမိမိတို့တွေပုထုဇဉ်တွေဟာအရိယာတွေသဘောပေါက်တယ်လို့မပေါက်ဘူးအရိယာသောတပန်တက္ကရကအနာဂတ်တွေဟာယဟန္တာတွေသဘောပေါက်တယ်လို့မပေါက်ဘူးခင်စဉ်းစားကြည့်ပါဒီလူတွေကိုဒါကလေးတွေမဟုတ်ပါဘူးလူကြီးတွေပါကိစ္စတစ်ခုကိုသဘောပေါက်တာနဲ့မပေါက်တာနဲ့ဘယ်ဟာပူ啊သဘောမပေါက်တာကပူ啊ခဲ့သဘောပေါက်ရင်ပူစရာကိုအမလီတပည့်တို့သဘောပေါက်လုံးလို့ပူတာပါဖင်ရဆိုတာကိုပေါက်ချင်လို့ပေါက်နေလို့ဟုတ်လားသဘောပေါက်ရမှာနော်အခုဒီလာတာရှုံးရလားပြောတာပဲလာကလေးကအရှုံးမြတ်တွက်လာတာဒါလည်းသူတို့သဘောပေါက်ချင်လို့ပေါက်လာတာပဲလေကိုနဲ့မဆိုင်တို့များတို့တရားဟောပြီးတာရှုံးလားမြတ်လားဆိုမဟုတ်ကိုဟောနေကြဟောတာပဲတရားအထုတ်နီးပြောပြီးဘာဖြစ်အောင်အထုတ်ရမှာလဲမိမိတို့တလောကလုံးမှကိုနေခဲ့တယ်တလောကလုံးနဲ့ဆက်ဆံနေရတဲ့တတန္တရာလုံးပတ်ဝန်းကျင်ကတလောကလုံးနေရတဲ့အချိန်ကတတန္တရာလုံးအိုးတလောကလုံးတတန္တရာလုံးမှသဘောမပေါက်လို့ဘယ်တော့ဒုက္ခရောက်ခဲ့တယ်လဲငယ်တဲ့အရွယ်တုန်းကသဘောမပေါက်လို့ဒုက္ခရောက်ခဲ့တာတွေအများကြီးလူရွယ်ဘဝကလည်းသဘောမပေါက်လို့ဒုက္ခရောက်ခဲ့တာတွေအများကြီးအခုထိသဘောမပေါက်လို့ဒုက္ခရောက်ခါလေအများကြီးတကယ်သာသဘောပေါက်သွားရင်ဒုက္ခရောက်เสียရဆိုတာ
မရှိဘူးနော်တကယ်သာမျက်စိပါလို့မြင်ရင်မမြင်တဲ့လူကသဘောမပေါက်ဘူးယမ်းတုတ်တာမြင်တဲ့သူကသဘောပေါက်တယ်တကယ်နားကောင်းလို့နားပါလို့သာကြားရင်ကြားတဲ့သူကသဘောပေါက်တယ်မကြားတဲ့သူကယမ်းတုတ်တာဟုတ်လားနှခေါင်းမကောင်းလို့ဟေးအနမ်းမနန်တဲ့သူကယမ်းတုတ်တာနှခေါင်းကောင်းအနမ်းနန်တဲ့သူကမွေးတဲ့သူကနန်တဲ့သူကယမ်းမတုတ်ဘူးသဘောပေါက်သွားတာရှာကောင်းလို့အရသာကိုတီးတဲ့သူကသဘောပေါက်တာအရသာမသိရင်သာသဘောမပေါက်ဘူးဟုတ်လားပဒါရချိုးနေတဲ့သူကသာထိတာသဘောမပေါက်ပဲယမ်းတုတ်တာပဒါရမချိုးတဲ့သူကထိတာသဘောပေါက်ပြီးယမ်းမတုတ်ဘူးရှင်းလားခုပြောတာလောကမှာမြင်တရားတွေရှိတယ်မြင်နိုင်တဲ့နေရာမှာကူတဲ့မျက်စိမရှိလို့သဘောမပေါက်တာကြားစရာတွေရှိတယ်ကြားနိုင်တဲ့နားမရှိလို့ခုပြောတာသဘောပေါက်လားကဲပြောမယ်မြင်စရာအစင်းအယုံရူပယုံတွေရှိတယ်မျက်စိမရှိရင်မကောင်းရင်မမြင်ဘူးသဘောမပေါက်မျက်စိရှိရင်မြင်တယ်သဘောပေါက်တယ်လို့ပြောခဲ့ပေမဲ့လို့မြင်စရာအယုံတွေလည်းရှိတယ်မျက်စိလည်းရှိတယ်ဒါပေမဲ့မြင်ချင်းကြည့်သိမ့်မရှိဘူးဆိုရင်လည်းသဘောမပေါက်ဘူးနော်ဟုတ်လားဘလောက်ပဲအတန်တွေကြားကြားနားထောင်ချင်သိမ့်မရှိရင်မကြားဘူးသဘောမပေါက်ဘူးတဲ့ဒါမြင့်တောင်းပန်ပါတဲ့နိဗ္ဗာန်ဆိုတာရှိတယ်မညံဖူညံဆိုတာရအောင်ကြိုးစားရင်ရှိတယ်ကိုယ့်ဘက်ကဗာစိတ်လေးမွေးရမှာလေရချင်းသိချင်းရောက်ချင်းမြင်ချင်းတွေးချင်းတဲ့စိတ်ကလေးမွေးရမှာနိဗ္ဗာန်ရောက်ချင်းတဲ့စိတ်ကလေးသာမွေးသမ်းမှာဒီမေဒီမှာလာပြီးတရားအထုတ်တဲ့သူတွေကိုယောဂီတွေမလို့ကိုပြောတာမဟုတ်ဘူးတကယ်နိဗ္ဗာန်သာလေးမြင်သွားတယ်ဆိုရင်ပြောဒီတရက်နေ့ရက်နဲ့ဆုချမယ်ဟုတ်လားလူတဲ့ဆုပေးမယ်ကြိုပြောထားမယ်လေဟာအရှင်ဖေတပည့်တော်တို့အင်္ဂါသားတွေသမီးတွေနဲ့ဆိုင်ရတော့ရအဆင်မပြေဘူးတပည့်တော်တို့လုပ်ငန်းကိန်းငန်းကဆိုင်ကဘာကညာကငါအဲ့ဒါတွေအဆင်မပြေဘူးဖေအဲ့ဒါတွေတပည့်တော်တို့နိဗ္ဗာန်ရောက်သွားအဲ့ဒါတွေနဲ့မဆိုင်တော့ရဘယ်နဲ့လုံမလဲဆိုရင်တပည့်တော်တို့အိမ်မိသားစုစီးပွားရေးအဆင်ပြေအောင်အမလေးသိန်း90လိုတယ်သိန်း100လိုတယ်သိန်း1000လိုတယ်ပေးမယ်အကုန်လုံးဟုတ်လားအဲ့ဒါတွေကြောင့်မို့တော့နိဗ္ဗာန်ကိုမရောက်ချင်တဲ့စိတ်ပေါ်မနေနဲ့ဦးဟုတ်လားအဲ့လိုပေါ်နေမှာဆိုလို့နိဗ္ဗာန်ရောက်ချင်စိတ်မွေးဖို့ပြောတာပါမွေးမှလားတို့ကြနိဗ္ဗာန်ရောက်ချင်စိတ်ရောက်ခဲ့ဒီမှာကဲအမျိုးသားတွေဆိုရင်ကဲယဟန္တာများဖြစ်သွားရင်ဘုန်းကြီးဘုရားမှာအိမ်ပြန်လို့မရတော့ဘူးဒီတို့အိမ်အဆင်မပြေမှာဆိုလို့ဆိုရင်အဆင်ပြေအောင်ငွေလိုရင်ငွေပေးမယ်နော်ဟုတ်လားအခုတရားအထုတ်တာအိမ်ပြန်ကြည့်စိတ်မွေးအထုတ်မှလားမပြန်တော့ဘူးဆိုတဲ့စိတ်နဲ့အထုတ်မှလားဒါတော့ပါဇက်ကမဖြေနိုင်ဘူးကဲကျေးဇူးတော်ဟုတ်ဟုတ်မဟုတ်ဟုတ်ဘုန်းကြီးကြိုက်လေးဖြေရမှတော့မဖြေနိုင်ဘူးကဲကဲအမျိုးသားယောဂီတွေကယောက်ျားယောဂီတွေကကဲမဖြေနေပါကဲအမျိုးသမီးတွေယောဂီတွေအိမ်ပြန်အောင်မယ်ဆိုတဲ့စိတ်နဲ့အထုတ်မှလားမပြန်တော့ဘူးဆိုတဲ့စိတ်နဲ့ယတိပြအထုတ်မှလားအတန်ထဲမှာညာမှန်းသိတာတရားဘလို့အထုတ်ရမှာလေလို့မေးရင်ထိုင်ထိုင်ရက်ချင်းရက်သွားချင်းသွားလျောင်းချင်းလျောင်းနဲ့ကိုကြုံဆုံနေတဲ့အာယုံနဲ့ကိုစိတ်နဲ့ဆုံတဲ့အခါမှာငါဘာလုပ်နေသလဲခွက်ကိုသဘောပေါက်အောင်ငါလောဘဖြစ်နေသလားငါလောဘမဖြစ်ဘူးလားငါဒေါသဖြစ်နေသလားငါဒေါသမဖြစ်ဘူးလားငါမောဟဖြစ်နေသလားငါမောဟမဖြစ်ဘူးလားငါပျော်နေသလားငါစိတ်ပြည့်နေသလားငါငိုက်နေသလားငါလန်းဆန်းနေသလားအဲ့လောက်တော့မသိနိုင်ဘူးလားသိနိုင်လားရှင်းနေတော့ခုပြောတာရှင်းနေနော်ခုယောဂီအတိတ်တွေပါတယ်မို့လားဘာမှအာမထုတ်ဖူးသေးတဲ့လူတွေပါတယ်တခြားရိတ်သားမှအာထုတ်ခဲ့ဘူးတော့ဒီမှာအာမထုတ်ဖူးသေးတဲ့လူပါတယ်လို့ဘယ်မှမှအာမထုတ်ဖူးသေးတဲ့လူတွေလည်းပါတယ်မှတ်ခဲ့ဘူးပါပြီရှုခဲ့ဘူးပါပြီလောက်ခဲ့ဘူးပါပြီကိုယ်လောဘဖြစ်ပြီးတော့ကိုယ်ဒေါသဖြစ်ပြီးတော့ဖြစ်နေမှန်းမသိတဲ့လူတွေတပုံကြီးခဏပြောချင်တာကကိုယ်လောဘဖြစ်နေမှန်းလေးဘာလို့ရမှာလဲသိရမှာကိုယ်ဒေါသဖြစ်နေမှန်းလေးသိရမှာကိုယ်မောဟဖြစ်နေမှန်းလေးသိရမှာဟေ့ကိုကုံပြောမယ်ကိုယ်မှာတတိရှိနေမှန်းလေးတတိလွတ်နေမှန်းလေးလေသိရတယ်အော်ဒီမှာကမဝင်တဖူးဝင်တဲ့လူတွေလည်းအများကြီးနေဝေယဝဆသမားတွေပါဝင်ဖို့ခေါ်လာတာဟုတ်ဟုတ်တချို့လူမျိုးမျိုးစိတ်ထွေတွေမနဲ့မိုးလင်းကော်ဖီလေးပါလေတောက်ချင်ရတယ်လေဟုတ်လားဒီမှာတော့အာမနာပါနဲ့ကိုเจ้าနဲ့ကိုတကာကိုတရားစခန်းရဲ့လို့မမြင်နဲ့ကိုအိမ်မှာကိုနေတယ်လို့မြင်
mana kopi tahu dah dulu macam ni, pure kopi pure time. Ah, di bila tu pihah, pangmong ni ni mungkin ni ni sulit pangmong mungkin bime. Di bila tu aje uha wang jo ni ni sulit jo bime, hong la. Enak tu kau endu ni, jeda itu kudu so bila sejeng jam ni ni no, hong la. Sejdi bari, aku dulu dia jalan sejeng jam ni ni tu dia. Tiada bari lemas sebuno. Kau aku loba pilih nama pilih nama dia gula tila. Di mana sahaja tahu dah asal, kau sahaja ni hampir ocek juga. Hola, mana mana kopi tahu dah lalu bala. Tetapi kopi mau lepas ye. Oh, jadi ni mana? Soalnya ni baru jual ni hari ramai sahau no. Tahu cina ni agung di mana walau bima, tapi bima kopi. Kopi tahu dah lalu bala. Mili kau ye dah kerja sekarang ni. Tapi hari jalan no baru. Mili pemulia mikir. Mili kopi dia curhat ni dah kau ni dah le. Mili oh, dia kau lu wena awmi. Kau loba pihda kau pihman tiba, kau loda pihda kau pihman tiba. Loba mah pihde mengu nak tu pihde tiba ni. Aku mesti ini loba li pihde dana pihman bahmi ni tiba ni. Kau biar mana loba pihda ni kau pihman tiba ni, loda pihda ni kau pihman tiba ni, moha pihda ni kau pihman tiba ni. Ayo loba pihda ni kau pihman tiba ni, kau loba pihda loba mah pihde mengu tiba. Jadi no, loba pihman ti deh, nak loba macam ni mana? Ti nade, balut ti nade so, loba jile sahara mahu bu, tu jang sohin sahara, jang musohin, masanya bu, loba jilo yara mahu tu jang sohin, yang me tu jang musohin, maya bu sura tapi bi kuha ku, loba pihda ni ku gayutah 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 gayusai ini, tadi ni yang ni di panan tu, tapi kami apa lah ini? Loba pihman ulat, loba pihman ti biro, loba macam ni mana? Tapi apa ulah ni? Tapi aku doa pihda aku ti biro doa pih, oh dari ni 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 pih lain ni, aku doa macam ni mana? Ti lain doa ini pihda, tu ni aku kahyang dah la, aku baik kahyang dah la. Hau lah, doa pihda, tapi aku baik kahyang ni tu, tapi apa ulah ni? Eri bukuri, adalah dah dapat bau dah dah bim pido. Hold on, kan dulu lama ni, kuke dom si lau kene dulu ni, ni nong ajar tayu hari mana, luar biri hari si deh ni, udah ni nong ada masalah kita dalam luar biri hari si. Ah, tayu nong ah, mai bunyi ajar tayu si ni, he, mai bunyi cungnya mai sobi dolly. Tiada lo kalai dah, tiada yang terai, tiada yang terai. Eh, gua bahagia, bahagia. Lo gay ni ada mianji tua siapa lah siapa ni ada mianji tu cuma lemah abu ni. Ni ada no, mai bungi mana no? Tiada lo cium mana, mai bungi piang tua mana bepe mana? Enak gua lo gay lemah abu, ye gay leh ciri. Oh, dekai gua siapa piang lo siapa lo dia ciri. Tapi mana lo gua? Tiada lo gua tahun ni belum ni nak cuan lah. Mai bungi ni jauh gua ni. Ah, alam lo ni. Ayo no, ya gua kongsi ogra kau na. Ogra ini kamyah di mai bungi shui je nama la. Tujuan lo mian, tujuan lo pemain mana? Jono dia orang shui me tua apa sih lo? Kule lo mah abu dah me, aku lo adua ku balu pemain. Mai bungi shui pemain, mukaung lah kaung lah. Hah? Oh, ini kaung. Aku dah me tei lo ngah lo di ku ngah mai bungi jono lo kong jono lo ni dah bo. Hau lah. Hola, tapi lama lalu dia kunjung yang lalu ni dah bo. Hola, sejauh lalu dia kau dia terkong lalu ni lah. Hola, tapi lama sahaja kau dia terkong lalu ni dah lah. Kau mah lalu siapa? Tapi yang lalu sura ni si dia sura waktu dia ni lah. Kau lalu dia kau mai biro, tapi yang lalu ni cium mai bunyi kau dia ter? Hah? Kau dia ter balau cini lah. Jong jin ni lah, amni dia sekarang ni tunggu ya cewa murang menek kuari, kuari lupa, menek kuari, hau nak kau ingat lalu di ku, tapi lalu ku jong lalu cina lah. Oh dah rok cewa biar pide ubah mana, tapi lalu jong ino yada boleh, tapi ini marga tu biro mesin, cici tu biro mesin macam pi pule, gua pungi pi ni lu dah ni, lecak gong gong ni ni. 但这运动呢，看我老师啊你，
မဖြစ်ဘူးဆိုတဲ့လူကိုနောက်စီကနေဆော်ထက်လိုက်ဂတ်ဆိုတေးသွားဘုံကြီးဖြစ်နေလို့တော့စိတ်ထဲအောင်မွေးချင်လို့သာဟုတ်လားအခုတအိမ်လုံးအလုပ်တွေများကိုကုန်းလုံးနေတာလားဟမ်တရက်ကွက်လုံးအလုပ်တွေများကိုကုန်းလုံးနေတာလားတအိမ်လုံးဆိုတာသားသမီးတွေမဟုတ်မြီးတွေပါပါတယ်မြီးအလုပ်ပါကိုကုန်းလုံးနေတာလားသဘောပေါက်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 ရင်အရင်တော့ကလို့မမိုက်တော့ဘူးတဲ့တရားရှိသွားရင်မမိုက်တော့ဘူးတရားမရှိရင်အိမ်ပြန်ရောက်ရင်သိပြီလေတရားကဒီဖုန်းကြီးကမစစ်ဘူးနော်ကြိုပြောတာတာအိမ်ပြန်ရောက်ရင်ကိုကဒီရက်တရားနဲ့ရက်သုံးရက်နဲ့တရားရလားမရလားအိမ်ပြန်ရောက်ရင်အမိုက်တွေတစ်ပုံလုံးကျုံနေအဲ့ဒါပါလေတရားမရှိလို့ပဲဟုတ်လားအိမ်ပြန်ရောက်ရင်အမိုက်ကျုံမှလားမကျုံဘူးလားခဲ့ဘလို့တော့သူတို့တနာလို့ကျုံတာလားအမြင်မတော်လို့ကျုံတာလားကဲပြောကြဒီရွေရောက်နေပြီဒီရွေရောက်နေပြီဘလို့လုံးအေးဒါမှမဟုတ်ပြောတယ်အသက်60ကျော်တရားစခန်းဖွင့်မယ်တတ်တတ်ဖွင့်မယ်လို့ပြောတာဒါငယ်တဲ့သူတွေပါနေသေးတယ်60ကျော်ကြီးပဲ60 80 80 90တရားကြီးပဲအဲ့အလောက်ရွေတိအကုန်ဖွင့်မယ်တရားစခန်းတခါတည်းကျော်သူတို့ကမှခေါ်ထားမယ်အဲ့ကျော်သူကနာနီးနေတဲ့အချိန်မှအထီကိုအမိုက်ကျုံလုံးတဲ့အိမ်လုံးအလုပ်ကိုကိုင်းဟုတ်လားကဲလူတွေတွက်ကြည့်တယ်မဟုတ်ကဲဘာများလုံနေကြလဲမသိဘူးဒီပွဲရခွာပါဦးစင်းတို့တချို့ကပြောဟာဒီတော့တရားဝင်ဘာနင်းရဘယ်ရလဲနင်းလည်းငါမသိငါလည်းနေမသိဘဲနဲ့လာလာမခံဘူးတရေကြတဲ့တရားစခန်းလိုက်ဝင်နေတဲ့သူတွေကတပုံကြီးတကယ်တမ်းကျတော့ကိုယ့်အပေါ်ကျေးဇူးရှိတဲ့သူတွေကိုယ်ကြောင့်ကိုယ်လုပ်တဲ့သာသနာပြုလုပ်ငန်းမှာကျေးဇူးရှိတဲ့သူတွေကိုခေါ်တာအဲ့လိုကျေးဇူးရှိတဲ့သူတွေကိုတေးသေးချာချာပြောပေးခြင်းလို့ခေါ်တဲ့တရားစခန်းသူ့လည်းကိုမသိဘူးကိုလည်းသူ့မသိဘဲနဲ့အဲ့ဒီမှာဘုံတိုင်းဘုံတိုင်းနဲ့ကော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 ့နဲ့လာတဲ့သူမျိုးတော့အမလီမခေါ်ခြင်းဘူးကိုပေါ်ကျေးဇူးရှိတဲ့သူမို့လို့အေးပါလို့တရားစခန်းပေးဝင်နာဟုတ်လားကိုကျေးဇူးရှိတဲ့သူကိုကတနိုင်ငံလုံးတကွာလုံးလှည့်ပြီးဟောဟဲ့ပြောဟဲ့လုပ်နေတဲ့ကိုကျေးဇူးရှိတဲ့သူတွေကြီးလိုက်တော့လေအမိုက်ကျုံတော့ကဒီဖုန်းကြီးနေရနေကြည့်တယ်မကိုင်ဘလို့လှုပ်အောင်မလို့ကိုင်အမလေးတနိုင်ငံလုံးခိုးနေရဒီနေရလိုက်ခေါ်တကဘာလုံးခိုးသွားဒီဟောလိုက်ခေါ်ကိုကျေးဇူးရှိတဲ့သူတွေကြတော့ဘာလုံးနေကြဟုတ်လားဒါကြောင့်မထင်နဲ့ဂဏိပထမကြီးအမိုက်စော်နန်းနေနော်သူတို့စီတွေကအိမ်ပြန်ရောက်ပြီးမြီးကိစ္စပြန်ပေါ်နေတာလေဟုတ်တယ်မကားမောင်းပို့ပေါ်နေတယ်မဟုတ်လားအချိန်ကျနေပြီလေမိုက်စုံနေနဲ့နန်းနေဘလို့လုံးဝမလဲမသိဘူးတဘောပေါက်အောင်ဟောတဲ့သူကနည်းနည်းပဲဟောလို့ရတယ်တဲ့ဒီအွေတွေဟာကိုယ့်ကိုယ်ကိုသဘောပေါက်အောင်စဉ်းစားတယ်ကိုယ့်အကြောင်းကိုပြန်စဉ်းစားတယ်မစဉ်းစားလို့မရပါဘူးအခုတွေ့အခုရှုအခုမြင်အခုရှုအခုမှတ်အခုရှုအဲ့လိုမျိုးမပြောပါဘူးကိုယ့်အကြောင်းကိုဘာလုပ်ရမှာလဲစဉ်းစားစမ်းပါတဲ့စဉ်းစားစမ်းပါနဲ့ဗဒါစာရာကိုဘုရားရှင်ကိုတော်မြတ်ကြီးဟောတဲ့တရားပရာစာဒီကိုဘုရားရှင်ဟောတဲ့ကိုရောမြတ်ကြီးဟောတဲ့တရားကနေ့မှသားလည်းရှိတယ်ခင်မွန်းယောက်ျားလည်းရှိတယ်သားတွေလည်းရှိတယ်အခုဘယ်သားသမီးအတွက်နင်းယူနေတာလေတဲ့ဘယ်သားသမီးဘေးယောက်ျားကမှနင်းကိုအားကိုးလို့နင်းအားကိုးလို့မရပါဘူးလို့ဟောတာအဲ့ဒါလို့လည်းဟောလိုက်ရောသူဘာဖြစ်သွားသဘောပေါက်သွားတာသဘောလည်းပေါက်သွားရောဟောတော့တပံဖြစ်သွားရောတတိဝစီကိစ္စပြုတ်သွားရောဟုတ်လားအဲ့ဒါကိုပဲမရရအောင်ဖြစ်နေပြီဟိုလိုရှုလိုက်လို့ဒီလိုရှုလိုက်လို့ရုပ်တွေလို့နာမ်တွေလို့အနိစ္စတွေလို့ဒုက္ခတွေလို့အနတ္တတွေလို့ဖြစ်ပျက်တွေလို့ထဲ့ခေါ်ချင်တာခေါ်ကြိုက်တယ်လို့ခေါ်မငင်းလို့ဘူးအရေးကြီးတာကဘာဖြစ်သွားတာသဘောပေါက်သွားတာဟုတ်လားဟိုလိုတွေ့ဒီလိုတွေ့ဟိုလိုရှုဒီလိုရှုဟိုလိုမြင်ဖို့ဒီလိုမြင်ဖို့အရေးကြီးတာလားသဘောပေါက်ဖို့အရေးကြီးတာလားခဏဘလို့ဟောပေးတာလို့ဟုတ်လားဒီကအထုံနေကဘလို့အထုံနေသဘောပေါက်အောင်အားထုတ်တဲ့နီးတဲ့သဘောပေါက်အောင်အဲ့ဒါကြတော့လေခက်သားမယ်သူတို့မှတ်နေကြရှုနေကြဆိုဘလို့မှတ်မယ်သဘောပေါက်တယ်သဘောပေါက်တယ်သဘောပေါက်အဲ့လိုလုံချင်လုံနေကြဘောပေါက်ကကြည့်ပါလက်လုတ်တန်ကဆချီလုတ်တန်ကဆကိုလုတ်တဲ့အလုတ်အဓိပ္ပာယ်ရှိသလားပြန်ကြည့်ကိုပြောတဲ့အပြောအဓိပ္ပာယ်ရှိသလားပြန်ကြည့်ကိုစဉ်းစားတဲ့အကြံအစီအဓိပ္ပာယ်ရှိသလားပြန်ကြည့်တဲ့အဲ့လိုကြည့်နေတာကိုတရားအားထုတ်တယ်လို့ခေါ်တယ်သဘောပေါက်အောင်အားထုတ်တယ်လို့ခေါ်တယ်အဲ့လိုကြည်နေတာအဲ့လိုစဉ်းစားနေတာအဲ့လိုတွေးနေတာကိုယ်အကြောင်းကိုပြန်စဉ်းစားပြီးအမြဲဂရုစိုက်နေတာဒီတရားအထုတ်တယ်လို့ခေါ်တယ်။ငါလုပ်တာအဓိပ္ပာယ်ရှိရလားအဓိပ္ပာယ်ဇိုးကြီးပေါ်လာမလား။ငါပြောတာအဓိပ္ပာယ်ရှိရလားအဓိပ္ပာယ်ဇိုးကြီး
ပေါ်လာမလားငါစဉ်းစားနေတာဒီအဓိပ္ပာယ်ရှိရလားအဓိပ္ပာယ်ဆိုကြီးပေါ်လာမလားတဲ့ငါအတွက်သူများအတွက်တလောကလုံးအတွက်ကောင်းကျိုးရှိရလားအနည်းဆုံးတော့ငါစိတ်မှာလောဘကြီးနဲ့နှိပ်စက်ခံနေရသလားငါစိတ်မှာဒေါသကြီးနဲ့နှိပ်စက်ခံနေရသလားငါစိတ်မှာမောဟကြီးနဲ့နှိပ်စက်ခံနေရသလားလို့ကိုယ့်ဟာကိုယ်သဘောပေါက်ပါမှာတကယ်ပြောတာကခေါ်တာကများများခေါ်စရာမလိုဘူးအခု3ရက်စခန်းမှာ10ဘုံလောက်ခေါ်ပြီမလို့ဟာဒီတပုတ်ထဲနဲ့တင်ပြီးတယ်ဟုတ်လားဒီတပုတ်ထဲနဲ့တင်ပြီးပြီဘလို့အားထုတ်ရမှာကဲမေးကြည့်ပါမယ်ယောဂီအဟောင်းနေပါပါလေတရားအားထုတ်ဘူးပါလေအရင်တုန်းကသဘောပေါက်အောင်အားထုတ်တာလားကြိတ်ချနာလားကဲပြောကြတရားတွေ့သွားတယ်ဆိုတာတရားပေါက်မြောက်သွားတယ်ဆိုတာဒီဘာပေါက်သွားတာလဲသဘောပေါက်သွားတယ်ဘ누구အကြောင်းသဘောပေါက်ရမှာလဲကိုအကြောင်းကိုသဘောပေါက်ရင်တလောကလုံးအကြောင်းသဘောပေါက်တယ်ဟုတ်လားတလောကလုံးအကြောင်းသဘောပေါက်ရင်လေကိုအကြောင်းကိုသဘောပေါက်တယ်အခုအမိုက်ပုံမလုံးနေကြတာဟုတ်လားဟုတ်လားအမိုက်ပုံကျုံနေတာလားကျုံကျင်လို့ကျုံတာလားမကျုံမဖြစ်လို့ကျုံတာလားဟောကျုံကျင်လို့ကိုကျုံတာတကဲကဲကျုံညာအဲ့လိုဆိုလည်းမဟောတော့ဘူးကဲနားလေတယ်နော်ဒီအွေဒီဟာလီပုပ္ပတနာမလုပ်ပါနဲ့သဘောပေါက်တဲ့အသိဉာဏ်ရှိပြီးသားပါသဘောပေါက်စရာတွေလည်းလောကမှာရှိပြီးသားပါတဲ့သဘောပေါက်ခြင်းစိတ်ကလေးလိုတာဟုတ်လားမြင်စရာတွေလည်းရှိပြီးသားမြင်နိုင်တဲ့မျက်စိလည်းရှိပြီးသားမြင်ခြင်းစိတ်ကလေးရှိဖို့ပဲလိုတာတဲ့လောကမှာသဘောပေါက်စရာတရားတွေလည်းရှိနေပြီးသားပါတဲ့သဘောပေါက်တဲ့အသိဉာဏ်မျိုးနဲ့ဒီလူတွေမှာရှိပြီးသားပါတဲ့ဘာစိတ်ကလေးလိုတာလဲသဘောပေါက်ခြင်းစိတ်ကလေးပဲလိုတာခဏနေရေမိုးမချိုးရသေးတဲ့သူကရေမိုးချိုးညနေစာစားရအောင်မှာမကရင်ညနေဥပုသ်ဆောင်ရင်လည်းဥပုသ်ဆောင်တဲ့သူကတော့ဆက်ဆောင်ရင်ဆောင်ပေါ့စားတဲ့အချိန်နဲ့ဘာဖြစ်ဖို့အရေးကြီးရေချိုးတဲ့အချိန်ရောအိတ်ခန်ဒီအချိန်ရောအဲ့ဒီသဘောပေါက်ဖို့အရေးကြီးတာပါတဲ့အဲ့ဒီသဘောပေါက်အောင်သာနေတတ်နေနိုင်သွားရင်ကိုအမြဲဂယုစိုက်ပြီးတော့သဘောပေါက်အောင်ဂယုစိုက်နေသတိဆိုတာလည်းရှိတယ်ဝရိယဆိုတာလည်းရှိတယ်တမာတိဆိုတာလည်းရှိတယ်ပညာဉာဏ်ဆိုတာလည်းရှိတယ်ကိုဂယုစိုက်နေရင်တဲ့တရားတရားဆိုတာလည်းရှိတယ်တရားဆိုတာစာလိုတတ္တဝရိယသတိတမာတိပညာတွေပြောလို့မတက်ပေမဲ့ပြောတတ်လည်းပဲလူနားမလဲမှာဆိုလို့ခဏိပြောလိုက်ပါတယ်ကိုဂယုဆိုင်ပြီးတော့ငါဘာလုပ်နေတာလဲအတိပဲရှိမရှိအချိန်မရွေးအမူအရာမရွေးသဘောပေါက်အောင်ကြည့်နေတာကိုဘာလုပ်တယ်ခေါ်တာလဲသဘောပေါက်အောင်ကြည့်နေရင်ကိုလောဘဒေါသမောဟဘာဖြစ်လဲခက်ဝေးဝေးရောက်နေတယ်သဘောပေါက်လိုက်တာနဲ့ဖြတ်ကနေဆိုဝိပဿနာဉာဏ်ပေါ်သွားတယ်ခဏဝိပဿနာဉာဏ်ပေါ်သွားတယ်သဘောတစ်ချက်ပေါက်လိုက်တယ်အဲ့ဒီဉာဏ်အကြောင်းပြုပြီးတော့လောကသဘောများအမြဲသဘောပေါက်သွားရင်တော့ပြီးပြီပေါ့ခင်မယောက်ျားဆိုရှိတဲ့သူကိုလေဇနီးမယားဆိုရှိတဲ့သူဟာလေသားဆိုသမီးဆိုရှိတဲ့သူဟာလေမိဘဆိုရှိတဲ့သူဟာလေသဘောပေါက်လုံလုံအားကြီးလို့တော်ပါပြီလို့ဖြစ်မသွားဘူးလားဖြစ်သွားလားဖြစ်သွားပြီမှမခွဲနိုင်တဲ့တဏှာရှိသေးတယ်အဲ့ဒီတော်ပါပြီတန်ပါပြီလို့တကယ်ကိုပြစ်လို့ရတဲ့စိတ်မျိုးထီများသဘောပေါက်ရင်တော့ပြစ်မှာပဲပြစ်လို့ရတဲ့စိတ်မျိုးထီသဘောမပေါက်ရင်တော့မပြစ်သေးဘူးတဲ့မိမိတို့လောဘကိုဘယ်လောက်ထိသဘောပေါက်တယ်လဲပြစ်လို့ရတဲ့အခြေအနေထိလောဘကိုသဘောပေါက်ပြီလားဒေါသကိုကိုဘယ်လောက်ပေါက်တယ်လဲပြစ်လို့ရတဲ့အခြေအနေထိသဘောပေါက်ပြီလားမောဟတွေမာနတွေဒိဋ္ဌိတွေမကောင်းတဲ့ကိလေသာတွေမကောင်းတဲ့စိတ်ဓာတ်တွေမကောင်းတဲ့အမှုအကျင့်တွေကိုကိုသဘောပေါက်လိုက်စမ်းပါတဲ့ဟောပြီလို့သဘောပေါက်တာတဲ့ကိုတိုင်သဘောပေါက်အောင်ကြည်တာကအာထုတ်တယ်လို့ခေါ်တယ်ရှင်းလားအခုတဲ့အတွက်ကြောင့်နည်းနည်းတော့သဘောမပေါက်ဘူးလားပေါက်လားနည်းနည်းများများမပေါက်တော့ဘူးနော်နေတော့သဘောမပေါက်ဘူးလားပေါက်လားကျန်တာဘယ်သူဆက်လုပ်ရမှာဘယ်လိုလုပ်မလို့အေးပေါ့လေရုပ်ရုပ်ဆိုလဲဘယ်လိုရှုရမှာလဲရုပ်ရုပ်ဆိုလဲအမေဘယ်လိုရှုရမှာတော့ရုပ်ရုပ်ဘယ်လိုရှုရမှာလဲနန်နန်လို့တင်လိုက်ပြန်တယ်ဘယ်လိုရှုရမှာလဲနန်နန်အေးဖြစ်ရှုလို့တင်လိုက်ရင်ဘယ်လိုရှုရမှာလဲဖြစ်ပြလို့ပြောတယ်အခုဘယ်လိုအားထုတ်ရမှာလဲအေးပေါ့ဒီကပြောတဲ့အတိုင်းလိုက်ပြောနေတာပဲကိုင်းအမေကငေးကြတာကိုသဘောပေါက်အောင်ကိုဘဝကိုသဘောပေါက်အောင်ကိုအချောင်းကိုသဘောပေါက်အောင်ကိုကြည်လာတိလာရင်အဲ့ဒီကရိယာတရားတွေဆိုတာရှိလာခဲ့ပြီးသားပါတဲ့ယောဂီတို့တရားအထုတ်တာခက်သလားပင်မန်းသလားရဖို့လွယ်သလားအဲ့လိုမဖြေပါနဲ့ရဖို့လွယ်မလွယ်ကတော့ကိုဟာကိုကြည်ကြည်ပါတဲ့သဘောပေါက်အောင်ကြိုးစားလို့လွယ်မလွယ်ရဲ့လောဘဒေါသမောဟမဖြစ်အောင်နေဖို့
tabo pao phu lwe ma lwe so da chu sa chi ma ti ba de de di ga lwe lwe ku ku a thau tat aun lo be tin pe lai ba de ka ni tabo pao ba de so de tya a thau ni ko pyo pe lai ba de ba a thau ni le tabo pao ba de so de tya a thau ni de tabo pao aun a thau ma tabo pao ba de so de ati tya po pi lo tabo pao de du dai ma tati wiriya tamadi pinya nyan ni shi de de Eddie, the Divuria, the Ditamari, Pinyan, and she needed the Bopo de Duma, Alagani in Loba, Mapshidobu, Alagani in Doda, Mapshidobu, Alagani in Moham, Mapshidobu, Manari, Kiridarine, Mapshidobu, Sodago, Majo, Machine, the Gate Letwe, the On, Juzava, Jima, Atoba, Nijiba, the Edalo, Ni, Nineteen, Ato, Nine, the Pin, Mimido, Nyanswan, Sidamia, the Bopo Bido, Loba, Doda, Mohadi, Kana, Kingway, Amir Kingway be. Vipadana menyang, riyan menyang ponyani ya bido, neibango miyamao piu na inte, turo gongri, pijia bazi gong tadi.